အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မှာတော့ဒီ Facebook page ဖွင့်ပုံဖွင့်နည်းကိုကျွန်တော်ရှင်းပြပေးတော့မှာပဲဖြစ်ပါတယ် Facebook page ဖွင့်ပြီးတော့ကျွန်တော်တို့ဈေးရောင်းတာတွေပဲဖြစ်ဖြစ် personal blog တွေပဲဖြစ်ဖြစ်ကျွန်တော်တို့အသုံးပြုလို့ရပါတယ်အဓိကကတော့ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်တော့ Facebook page ဖွင့်ပြီးတော့ဈေးရောင်းကြတယ်ပြီးတော့ကျွန်တော်တို့ဒီ personal blog တွေကျွန်တော်တို့လုပ်ကြရတယ်ပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ Facebook page ဖွင့်မယ်ဆိုလို့ရှိရင်ဘယ်ကနေသွားရမလဲဆိုတော့ကျွန်တော်အခုဒီမှာစီမိုးလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်သူဒီမှာကြာလာပါလိမ့်မယ်ဒီမှာ page ဆိုတဲ့ဒီကောင်လေးကိုထပ်နှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုလို့ရှိရင်ဒါကတော့ကျွန်တော်ဒါသူများ page တွေပါနော်ဒါနာမည်ကြီးသူများ page တွေပါဒါကတော့ like လုပ်ထားတဲ့ page တွေပေါ့ကျွန်တော်ကြိုက်လို့ like လုပ်ထားတဲ့ page တွေဖြစ်ပါတယ်ကိုကတက်ဖွင့်မယ်ဆိုလို့ရှိရင်ဒီပေါ်မှာ create ဆိုတဲ့အောက်စာလေးကိုခလုတ်လေးကိုနှိပ်လိုက်ပါနှိပ်လိုက်လို့ရှိရင်သူကဒီလိုကြာလာပါလိမ့်မယ်ဒီမှာ guster ဆိုပြီးတော့ကြာလာပါလိမ့်မယ်ကျွန်တော်တို့ဒီမှာ guster ဆိုပြီးတော့ကြာလာပါလိမ့်မယ်အဲ့လိုကြာလာလို့ရှိရင်အဲ့ဒီ guster လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဆက်သွားလိုက်မယ်ဆက်သွားလိုက်လို့ရှိရင်မိတ်ဆွေတို့ပေးခြင်းတဲ့ name ကိုဒီမှာပေးလို့ရမယ်အဲ့ဆိုလို့ရှိရင်ကျွန်တော်ကတော့ example ပြတဲ့အတွက်ကြောင့်တစ်ခုခုကိုပဲပေးလိုက်မယ် for example ဆိုပြီးတော့ပဲပေးလိုက်တော့မယ် for example ဆိုပြီးတော့ပဲကျွန်တော်နာမည်ပေးလိုက်တယ်ပြီးွားရင်ကျွန်တော်တို့ဒီအောက်က next cloud ကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်ပြီးသွားပြီဆိုလို့ရှိရင်မိတ်ဆွေတို့ကဒီမှာ category ဆိုတာမိတ်ဆွေနဲ့ပတ်သက်တဲ့ဆိုင်ရာကိုသူမေးတာပေါ့နော်မေးတယ်ဆိုလို့ရှိရင်မိတ်ဆွေတို့ကအခုဥပမာအဝယ်စားတွေရောင်းတဲ့ page ဆိုလို့ရှိရင် clothing ဆိုပြီးတော့ရိုက်ပြီးရှာကြည့်ပါဒီမှာ clothing brand တို့ဘာလို့ညာတော့ clothing store တို့ကြာလာပြီเนาะအဲ့ဒါဆိုလို့ရှိရင်အဲ့ဒီဟာလေးကိုနှိပ်လိုက်ပေါ့เนาะအဲ့ဒီတစ်ခုခုကိုနှိပ်လိုက်လို့ရှိရင်အဲ့လိုမျိုးပေါ်လာလိမ့်မယ်သူကများသောအားဖြင့်ပေးတာ3ခုလောက်ပဲပေးတယ်တချို့ဆို2ခုပဲပေးတယ်เนาะအဲ့လိုမျိုးပေါ့เนาะဒါဆိုရင်ဒါဥပမာပြတာပေါ့เนาะမိတ်ဆွေတို့ကအခုဥပမာဒါဒီအဝယ်စားရောင်းနေဆိုလို့ရှိရင်လည်းဝယ်စားရောင်းနေပေါ့ဒါမှမဟုတ်လေ personal blog တွေဆိုလို့ရှိရင်လည်း personal blog ပေါ့နော်ဒါမှမဟုတ် digital creator ဆိုလို့ရှိရင်လည်း digital creator ပေါ့နော်ဒီမှာ digital creator ဆိုလို့ရှိရင် digital creator နော်အဲ့လိုမျိုးလေးအနည်းဆက်ဆုံးရိုက်ပြီးတော့ရှာကြည့်ပါပြီးသွားပြီဆိုလို့ရှိရင်တော့မိတ်ဆွေတို့ကဒီအောက်က create ဆိုတဲ့ဥစ္စာလေးကိုနှိပ်လိုက်ပါခဏဆောင်ပါသူလုံတင်လုံနေပါတယ်เนาะအဲ့လိုလုံတင်လုံနေပြီးသွားလို့ရှိရင်သူကဒီမှာ bio ဆိုတာကတော့မိတ်ဆွေတို့ရဲ့ဒီရည်ရွယ်ချက်ပေါ့เนาะမိတ်ဆွေတို့ကဒီ customer တွေပဲဖြစ်ဖြစ်ကိုယ့်ရဲ့ဒီပြောပြခြင်းတဲ့လူတွေကိုပဲဖြစ်ဖြစ်စာတစ်ခုခုရေးခိုင်းတာပဲဖြစ်တယ်เนาะအခုဒီမှာဆိုလို့ရှိရင်ဥပမာပေါ့เนาะအဝယ်စားပိတ်ရောင်းတာဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုရေးမလဲဆိုတော့ဗျာရေးမပြတော့เนาะဥပမာအကြံနေပါပြရမယ်ဆိုလို့ရှိရင်တော့ကျွန်တော်ကိုယ့်ရဲ့အဝယ်စားဘယ် brand ထုတ်တာပါဘယ်လောက်ထိအရေးသွေးရှိပါတယ်ဘယ်လိုဈေးနှုန်းချို့သားပါတယ်အဲ့ဒါတွေကိုရေးလို့ရတယ်เนาะပြီးသွားလို့ရှိရင်ဒီအောက်က website ဆိုတဲ့ဥစ္စာကဒီ contact ဆိုတာသူ့ရဲ့ကျွန်တော်တို့ဖုန်းတွေလိုပဲเนาะဒီသူ့ရဲ့မှတ်တမ်းဥစားတွေပေါ့เนาะအဲ့လိုမျိုးတွေကိုထည့်ခိုင်းတာဒီမှာ website ဆိုတာမိတ်ဆွေတို့စီမှာတကယ်လို့ website မရှိရင် website ထည့်စရာမလိုပါဘူးเนาะတကယ်လို့ကျွန်တော်တို့ personal blogger တွေအတွက်ဆိုလို့ရှိရင်မိတ်ဆွေတို့စီမှာက Telegram တွေရှိမယ်ဒါမှမဟုတ် YouTube တွေရှိမယ်ဆိုလို့ရှိရင်ဒီမှာ link လာထည့်လို့ရတယ်เนาะအဲ့ဆိုလို့ရှိရင်မိတ်ဆွေတို့အဲ့ဒီ website ဖြစ်သွားမယ်ပြီးသွားလို့ရှိရင်ဒီမှာ email မိတ်ဆွေတို့က email account Gmail account ရှိတယ်ဆိုလို့ရှိရင်လည်းဒီမှာ Gmail account ထည့်လို့ရမယ်ပြီးသွားလို့ရှိရင် phone number မှာလည်းမိတ်ဆွေတို့ရဲ့ဖုန်းနံပါတ်ထည့်လို့ရတယ်เนาะအဲ့လိုမျိုးထည့်လို့ရမယ်ဥပမာအနေနဲ့ကျွန်တော်ထည့်ပြမယ်ပေါ့เนาะ
ဖုန်းနံပါတ်လေးတစ်ခုကိုပဲကျွန်တော်ထည့်ပြလိုက်မယ်ဘယ်လိုပေါ်မလဲဆိုတော့ကိုကျွန်တော်မြင်စေခြင်းလို့เนาะဖုန်းနံပါတ်လေးတစ်ခုကိုထည့်ပြလိုက်မယ်သူကဒီမှာဆိုလို့ရှိရင်ဒီမှာအဆက်ကလေးတွေ့လားဒီလိုမျိုးလေးပြနေတယ်เนาะအဲ့လိုမျိုးလေးပြနေရဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ရဲ့မြန်မာနိုင်ငံရဲ့ကုတ်က959เนาะ959ဒီမှာ0ဖြစ်နေလို့အဲ့လိုဖြစ်နေတာเนาะအဲ့ဆိုရင်ကျွန်တော်ပြန်ပြောင်းပြီးတော့ထည့်ကြည့်လိုက်မယ်เนาะနော်အဲ့ဆိုလို့ရှိရင်ဒီမှာသူမှန်သွားပြီဆိုလို့ရှိရင်ကျွန်တော်ထည့်တဲ့အတိုင်းလိုက်ထည့်ကြည့်ပေါ့နော်အရှိက plus ခံလဲရတယ်မခံလဲရတယ်နော်အခုဒီမှာဆိုလို့ရှိရင်သူ့ဖုန်းနံပါတ်အတိုင်းဖြစ်သွားပြီဆိုရင်ဒီမှာအမှန်ချက်ကလေးအစိမ်းရောင်လေးဖြစ်သွားလိမ့်မယ်နော်ပြီးတော့လို့ရှိရင် address ဆိုတာမိတ်ဆွေတို့ကဘယ်နေရာမှာဆိုင်ဖွင့်လာလဲဖွင့်လာတဲ့ဆိုင်ကိုထည့်လိုက်ရုံပဲနော် city တောင်အဲ့ဒါတွေကကျတော့ရန်ကုန်ဒါမှမဟုတ်တောင်ကလာမှာနေတယ်ဒါပေမဲ့ရန်ကုန်ကအလိုမျိုးထည့်လို့ရတယ် zip code နဲ့ပတ်သက်ပြီးတော့ကျွန်တော်တက်ဗီဒီယိုလေးတစ်ခုပြောပြမယ်ဘာဖြစ်လို့ဆိုတော့ zip code ကကျွန်တော်ဒီမြန်မာနိုင်ငံမှာရှိတဲ့ဥစ္စာတွေကိုကျွန်တော်တို့ Google ကနေပြီးတော့တွားရှာလို့ရတယ်အခုဥပမာအလုံး zip code ဆိုလို့ရှိရင်သူက postal code လိုမျိုးပေါ့နော်စာတိုက်အမှတ်နံပါတ်ကိုသူကယူတာပေါ့အခုဥပမာဒီကမာရွတ်ဖတ်ဆိုလို့ရှိရင်1104လို့ပါဦးညာလို့ပေါ့နော်အဲ့ဒီလိုမျိုးယူတာအဲ့ဒါကိုကျွန်တော်တက်တင်ပြပေးမယ်နော်ဒါနည်းနည်းသွားမှာရှုံမှာဆိုလို့နော်အခုလောလောဆယ်ကတော့ဒီလိုမျိုးလေးထည့်လို့ရတယ်မိတ်ဆွေတို့ကကျွန်တော်ကအခုဒါအစမ်းပြလို့တချို့ဟာတွေမထည့်ပြတာเนาะမိတ်ဆွေတို့ထည့်ကျင်တာကို sorry မိတ်ဆွေတို့ထည့်ကျင်တာကိုဒီအပေါ်ဒီမှာအကုန်ထည့်လို့ရတယ်เนาะကျွန်တော်ပြောပြရတယ်เนาะဒီမှာမိတ်ဆွေတို့မှာရှိတဲ့ဟာတွေမှန်တယ်များအကုန်ထည့်လို့ရတယ်เนาะဒါဆိုလို့ရှိရင်မိတ်ဆွေတို့ကဒီအောက်မှာ hour နိုင်ပေါ့เนาะအချိန်ဘယ်လိုမျိုးဖွင့်မှာလဲเนาะ no hour available ကိုတော့မလုပ်အောင်เนาะမလုပ်အောင်ဆိုတာမိတ်ဆွေတို့ဘယ်သူမှမမြင်အောင်ဖြစ်သွားမယ်အမြဲတမ်းပိတ်ထားသလိုဖြစ်နေမယ်เนาะဒီမှာ always open ဆိုလို့ရှိရင်မိတ်ဆွေတို့ရဲ့ဒီ page ကအမြဲတမ်း24 hour မီးစိမ့်နေလိမ့်မယ်เนาะ standard hour ဆိုလို့ရှိရင်သူကဘယ်လိုမျိုးပြလဲဆိုတော့ကျွန်တော်တစ်ချက်နဲ့ပြမယ်เนาะ standard hour ဆိုလို့ရှိရင်သူကဒီမှာအဲ့ဒီ standard hour လေးကိုနှိပ်လိုက်လို့ရှိရင်သူကဒီမှာရွေးချယ်ခံလို့ရဘယ်နေ့ပိတ်မှာလဲကွာစနေတနင်္ဂနွေပိတ်တယ်ဆိုလို့ရှိရင်စနေတနင်္ဂနွေကိုအမှန်လေးချက်ပေးထားလိုက်ပေါ့เนาะအဲ့လိုမျိုးသဘောတရားပါပဲပြီးသွားလို့ရှိရင်ဒီအောက်ကဒန်းလေးကိုနှိပ်ပေးလိုက်ရုံပဲเนาะအဲ့ဆိုလို့ရှိရင်ကျွန်တော်ဆက်သွားလိုက်မယ်เนาะဒီလောက်ဆိုရင်တော့မိတ်ဆွေသိမှာပါအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်က next ကိုနှိပ်ပြီးတော့ဆက်သွားလိုက်မယ်ဒီမှာဒါဆိုလို့ရှိရင်သူကဒီမှာ profile picture ပေါ့เนาะ for example ဆိုတာဒါကျွန်တော်ရဲ့ page နာမည်ပေါ့เนาะကျွန်တော်ခုနကတော့ထည့်ထားတယ်မိတ်ဆွေတို့အခုဥပမာဟို customize clothing ဆိုလို့ရှိရင်လည်း customize clothing ပေါ့เนาะအဲ့လိုမျိုးတွေပေါ်နေမှာเนาะမိတ်ဆွေတို့ထည့်ထားတဲ့ဖုန်းနာမည်တွေ name တွေပေါ်နေမှာပေါ့เนาะပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာဒီနေရာမှာမိတ်ဆွေတို့ရဲ့ profile picture တွေထည့်လို့ရမယ်ပြီးတော့လို့ရှိရင်ဒီပေါ်မှာ cover photo တွေထည့်လို့ရမယ်မိတ်ဆွေတို့ရဲ့ logo ပေါ့เนาะအဲ့ဒီ logo ကိုထည့်လို့ရမယ်အဲ့ဒီ logo လုံးပုံလုံးနည်းတွေကိုလည်း logo လုံးပုံလုံးနည်းတို့ဒီအပေါ်က cover လုံးပုံလုံးနည်းတွေကိုလည်းကျွန်တော်နောက်ရက်တွေကြာလို့ရှိရင် video တက်နဲ့အဲ့ဒီphoto editing အပိုင်းမှာကျွန်တော်တင်ဆက်ပေးသွားမယ်เนาะဒါကတော့အခုလောလောဆယ်ကတော့ဒီ Facebook page ဖွင့်နည်းကိုပဲကျွန်တော်ပြောတာမိတ်ဆွေတို့စီမှာရှိတဲ့ cover photo တွေ profile picture တွေကိုထည့်လို့ရတယ်เนาะပြီးသွားရင်ကျွန်တော်တို့ဒီမှာ edit action button ဆိုတာဘာလဲဆိုတော့မိတ်ဆွေတို့ဒီသူများ page ကိုကြည့်လိုက်လို့ရှိရင်လက်မလေးတွေရှိတယ်ပြီးတော့လို့ရှိရင် message လိုမျိုးmessenger ကိုတိုင်းရောက်တဲ့ button လေးရှိတယ်အဲ့ဒါကိုပြောတာเนาะအဲ့ဒါဆိုရင်ကျွန်တော်တစ်ချက်နှိပ်ကြည့်မယ်အဲ့လိုတစ်ချက်နှိပ်ကြည့်လိုက်ရင်ဒီမှာသူက customize your action button try is လို့ပြောနေတယ်เนาะအဲ့ဒါဆိုလို့ရှိရင်ဒါကိုကျွန်တော်တို့ပြီးမှလုပ်မယ်เนาะပြီးမှလုပ်မယ်เนาะဒါနောက်မှလုပ်လဲရတယ်เนาะအဲ့တော့ဒီအောက်က next နဲ့ကျွန်တော်ဆက်သွားလိုက်မယ်เนาะ
next နဲ့ဆက်သွားပြီးသွားလို့ရှိရင်မိတ်ဆွေတို့ကိုဒီမှာသူကဖုန်းနံပါတ်တောင်းတယ်နော်ခုနကတော့လည်းဖုန်းနံပါတ်ကိုယ့်ရဲ့ဖုန်းနံပါတ်ထည့်လို့လည်းရတယ်ဒါကကြတော့ဘာဖုန်းနံပါတ်လဲဆိုတော့ WhatsApp ဖုန်းနံပါတ်နော်ဒီကျွန်တော်တို့ Facebook ကစကာဘက်ကနေပြီးတော့ကျွန်တော်တို့လှုပ်ထားတဲ့ဥစ္စာ Facebook ရှိမယ် Instagram ရှိမယ် WhatsApp ရှိမယ်အခုနောက်ပိုင်းဆိုလို့ရှိရင် Thread ဆိုရဲကျွန်တော်တို့မြန်မာလိုဆိုလို့ရှိရင်သူကချနဲ့တူတယ်เนาะအဲ့လိုချလို့ application တွေရှိမယ်ပေါ့เนาะဒါသူ့ရဲ့တရားဝင်application တွေပေါ့เนาะအဲ့ဒါတွေနဲ့သူကချိတ်ဆက်လို့ရတယ်เนาะဒီမှာ WhatsApp မိတ်ဆွေတွေစီမှာ WhatsApp ရှိရဆိုလို့ရှိရင် WhatsApp ကို WhatsApp ဖုန်းနံပါတ်ထည့်လို့ရတယ်เนาะမရှိဘူးဆိုလို့ရှိရင်လည်းကိစ္စမရှိဘူးဒီမှာအောက်က skip ကိုနှိပ်ပြီးတော့သွားလိုက်မယ်เนาะဒါဆိုလို့ရှိရင် grow your page ဆိုတာမိတ်ဆွေတို့ရဲ့ဒီ page ကိုပေါ့เนาะဖြစ်တာပေါ့ကြီးထွားစေအောင်လုပ်တာပေါ့เนาะအဲ့ဒါကျတော့ friend တွေကို invite လုပ်တာတို့ဘာလို့ညာတို့ပြောတာပဲဖြစ်တယ်เนาะအဲ့ဒါဆိုလို့ရှိရင်အောက်က next ကိုနှိပ်ပြီးတော့ကျွန်တော်တို့ဆက်သွားမယ်ဒီလိုမျိုးပေါ်လာပြီဆိုလို့ရှိရင်ဒီမှာသူကဘာပြောလဲဆိုတော့ stay informed about your page เนาะအဲ့ဒါတွေကဒီမှာ page notification on your profile ပေါ့เนาะဒါကကျွန်တော်ကဒီစက်ခေါင်ကြီးဆိုတဲ့စာနေပြီးတော့ဖွင့်လာလို့သူကဒီမှာအဲ့လိုမျိုးလာပြီးတော့ပြတာเนาะကျွန်တော်ဒီမိတ်ဆွေတို့ကတကယ်လို့မိတ်ဆွေတို့ရဲ့နာမည်နဲ့profile ကနေပြီးတော့ဗောမိတ်ဆွေတို့အကောင့်ကနေပြီးတော့ page ဖွင့်မယ်ဆိုလို့ရှိရင်လည်းမိတ်ဆွေတို့နာမည်ဒီနားမှာလာပေါ်မယ်เนาะဘာမှပြဿနာမရှိဘူးเนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အောက်ကဒီ next လေးကိုနှိပ်ပြီးတော့ဆက်သွားလိုက်မယ်အောက်ကဒီ promotion email about your page ဆိုတာကကြတော့မိတ်ဆွေတို့ခုနကတော့ထည့်လိုက်တဲ့ email ကိုသူက promotion မှာအခုဥပမာမိတ်ဆွေတို့ဆက်သွယ်ချင်တာတို့ဘာလို့ညာဆိုလို့ရှိရင်ဒီ email ကိုဆက်သွယ်မှာเนาะအဲ့ဒါတွေကမထည့်လေရတဲ့ကိစ္စမရှိဘူးเนาะဒါဆိုလို့ရှိရင်ကျွန်တော်တို့ဆက်သွားမယ် next ကိုနှိပ်ပြီးဆက်သွားလိုက်မယ်next ကိုနှိပ်ပြီးဆက်သွားလိုက်ပြီဆိုလို့ရှိရင်ဒီမှာဒါကဘာမှပြတာမဟုတ်ဒီကောင်လေးက application လေးအဲ့ဒီ application meter အရင်တော့ Facebook တော့ပေါ့နော်အခုတော့ meter ဖြစ်သွားပြီသူက meter business suite ဆိုပြီးတော့အဲ့ဒီ application လေးတွေအကြောင်းကိုလည်းကျွန်တော်နောက်ရက်တွေကြာလို့ရှိရင်ဒီ boost tool ပုံထိုးနည်းတွေပြီးသွားလို့ရှိရင် Facebook ကိုပေးရနေပြီးတော့ audience တိစောက်ပုံတိစောက်နည်းတွေကိုကျွန်တော်အသေးစိတ်တွေကျွန်တော်တင်ဆက်ပေးသွားမယ်เนาะအဲ့ဒီလိုဗီဒီယိုတွေကိုတချို့ဗီဒီယိုတွေကြတော့ကျွန်တော်ဒီ publish ချပြလို့မကောင်းဘူးเนาะမကောင်းတော့တချို့ဗီဒီယိုတွေကြားလို့ရှိရင်ကျွန်တော် group ဖွဲ့ထားတယ်အဲ့ဒီ private group ကျွန်တော်ရဲ့ private group ထဲမှာလာပြီးတော့ join ပေးကြပါเนาะ private group ကိုလည်းကျွန်တော်နောက်ဆိုလို့ရှိရင် link ချပေးထားမယ်ကျွန်တော်အဲ့ဒီ private group တွေကနေပြီးတော့လာပြီးတော့ join ပြီးကျွန်တော်အခမဲ့တင်ပေးထားတာเนาะသူများတွေလို့ပတ်စံမယူဘူးเนาะကျွန်တော် light တိုးအောင်နေပါညာတွေပါကျွန်တော်တဖြည်းဖြည်းနဲ့အဲ့ဒီလုပ်ပေးမယ်เนาะ light တိုးတဲ့နည်းတွေပြောလို့ရှိရင် audience တိစောင်းနည်းတွေ Facebook marketing နည်းတွေအကုန်လုံးကိုကျွန်တော်ပညာဒါနအနေနဲ့သင်ကြားပေးသွားမယ်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့အောက်ကဒီ dance ဆိုတဲ့ဥစ္စာလေးကိုနှိပ်လိုက်မယ်เนาะနှိပ်ပြီးတော့ဆက်သွားလိုက်မယ်เนาะဒါဆိုလို့ရှိရင်သူက shifting profile ဆိုတာကျွန်တော်တို့ခုနကတော့ကကျွန်တော်တို့ရဲ့နာမည်ကဆက်ခေါင်မလားဆက်ခေါင်ကြီးမလားကျွန်တော်နာမည်ကဆက်ခေါင်ဆိုတော့ကျွန်တော်ဆက်ခေါင်ကြီးလို့ပေးထားတာပေါ့နော်အဲ့ဒါဆိုလို့ရှိရင်သူကဒီအခုနောက်ပိုင်းသူ့ရဲ့ policy အရပေါ့နော်ဒီ Facebook ကသူကလုံးဝprofessional dashboard လို့ပုံစံဖြစ်သွားတဲ့အတွက်ကြောင့်သူက shifting ပုံစံဖြစ်သွားတာပေါ့နော်အရင်တော့ကတော့လို့မဟုတ် page ဆိုလို့ရှိရင်ကျွန်တော်တို့ classic page လိုမျိုးကြီးပဲအဲ့လိုမျိုးကြီးပဲဖြစ်နေတာပေါ့နော်အခုဆိုရင်တော့ပို့ပြီးတော့ update ဖြစ်သွားတာပေါ့နော်ဒါဆိုလို့ရှိရင်ဒီမှာ start tower လေးကိုနှိပ်မယ်နှိပ်လိုက်မယ်နော်ဒီ start tower လေးကိုနှိပ်လိုက်မယ်နှိပ်လိုက်ရင်သူကဒီမှာ next တွေတောင်းတယ်နော် easy switch between your page and profile နော်ဒါကျွန်တော်ခုနကရှင်းပြတဲ့ဟာကိုသူပြောပြထားတာနော်ဘာမှမဟုတ်ဘူးပြောလို့ရှိရင်ဒီမှာ enjoy more way to be social နော်ဒါကကြတော့သူကဘာလဲဆိုတော့ဒီ page ကိုပေါ့နော် like တွေ button တွေပြီးအဲ့လိုမျိုးဖြစ်ဖို့ဥစ္စာကိုဒါကျွန်တော်ပြောရင်းနဲ့မိတ်ဆွေတို့နားလဲသွားမယ်နော်ဒါဒီကျွန်တော်ကြော်လိုက်မယ်နော် next တွေနဲ့နော်ဒါဆိုရင်မိတ်ဆွေတို့
ဒီလိုမျိုးပြီးသွားပြီဆိုရင်ဒီနေရာလေးမှာလည်းမိတ်ဆွေတို့ရဲ့ပုံရှိမယ်ဒီနေရာမှာလည်း cover photo ရှိမယ်အဲ့ဒီ logo ပုံနဲ့အဲ့ဒီ cover photo တွေ logo site ချိုးနည်းတွေအစားကျွန်တော်နောက်ရက်တွေကြာလို့ရှိရင်ဒီ video တက်နဲ့နောက်ပိုင်းမှာကျွန်တော်တင်ပေးမယ်ကျွန်တော်လည်း video တွေကဒါပညာဒါနလုပ်ပေးတာဖြစ်တဲ့အတွက်ကျွန်တော်မှလည်းတခြား YouTube အဲ့ဒီ YouTube တွေ Facebook တွေမှာကျွန်တော်ရဲ့video တွေတင်မှုကိုကျွန်တော်လည်းလုံပန်းရသေးတာဆိုတဲ့အတွက်ကြောင့်ကျွန်တော်အားရင်အားသလိုအလင်းသိရင်သိလို့ကျွန်တော်အနည်းဆုံးတစ်နေ့ကိုတစ်ပုတ်လောက်တော့ကျွန်တော်ရအောင်ကျွန်တော်မိတ်ဆွေတို့အတွက်လုပ်ပေးသွားမယ်နော်ဘာလို့လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံကဒီ Facebook သုံးတဲ့ user တွေနဲ့ဒီ Facebook page ပေါ့နော် Facebook marketing မှာဒီလုပ်နေတဲ့လူတွေအတွက်ကိုကျွန်တော်ရည်ရွယ်ပြီးတော့ကျွန်တော်လည်းအလကားတည်လာတာမဟုတ်ဘူးသင်တန်းတွေတက်ရတယ်စာရေးဖတ်ရတယ်နော်ဒါဆိုရင်တော့ကျွန်တော်တို့ဒီလိုမျိုး page တစ်ခုကိုရာသွားပြီပဲဖြစ်တယ်เนาะဒီလို page တစ်ခုကိုရာသွားပြီပဲဖြစ်တယ်ဒါမိတ်ဆွေတို့ရဲ့ page ကိုပိုင်ဆိုင်သွားပြီဘယ်လိုပြန်ကြည့်လို့ရမလဲဆိုလို့ရှိရင်ကျွန်တော်ပြမယ်เนาะမိတ်ဆွေတို့ကဒီမှာ home button လေးကိုနှိပ်လိုက်เนาะဒါဆိုလို့ရှိရင်ဒါမိတ်ဆွေတို့ဟိုဥစားလို့ဖြစ်နေတာပေါ့เนาะဒီမှာဒါခုနကတော့ကျွန်တော်ရဲ့ဖွင့်ထားတဲ့အကောင့်ကိုပြန်သွားခြင်းဒီနေရာလေးကိုနှိပ်လိုက်ရုံပဲเนาะကျွန်တော်ပြန်သွားပြမယ်เนาะအစကနေအကောင့်လေးကိုနှိပ်လိုက်မယ်เนาะနှိပ်လိုက်ရင်တွေ့လားကျွန်တော်အကောင့်ထဲကိုပြန်ရောက်သွားပြီเนาะဒါမသိသေးတဲ့မိတ်ဆွေတွေအတွက်ကိုပြောတာเนาะသိပြီးသားမိတ်ဆွေတွေလည်းများပါတယ်เนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာပြန်ပြီးတော့သိကျင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီစီမိုရဲကိုသွားမယ်ပြီးသွားလို့ရှိရင်ဒီမှာ page ရှိမယ်အဲ့ဒီ page လေးကိုတစ်ချက်ပြန်နှိပ်လိုက်မယ်ကိုယ့်ရဲ့ page တွေကိုပြန်သွားခြင်းရင်ပေါ့နော်ဒီမှာဆိုလို့ရှိရင် for example တွေ့လားဒါမိတ်ဆွေတို့ရဲ့ page နော်ခုနကတော့ဖွင့်ထားတဲ့မိတ်ဆွေတို့ရဲ့ page အဲ့ဒီ page ကိုအဲ့လိုပြန်ရှာလို့ရတယ်နော်ပြီးသွားလို့ရှိရင်အဲ့ဒီ for example တွေကိုသွားလို့ရှိရင်သူကမေးတယ်တွေ့လားဘာဖြစ်လို့ဒီလိုမျိုးသူကလောက်ခိုင်းတာလဲ switch လောက်ခိုင်းတာလဲဆိုလို့ရှိရင်ဒီ switch လောက်လိုက်မှပဲမိတ်ဆွေတို့ကဒီထဲမှာပုံတွေလည်းတင်လို့ရမယ် post တွေလည်းတင်လို့ရမယ် management တွေလည်းလုပ်လို့ရမယ်နော်အဲ့ဒီအတွက်ကြောင့်သူက permit ပေးခိုင်းတာပြောမယ်ဆိုရင် permission တောင်းလိုက်တာ permission ကိုမိတ်ဆွေတို့ကပေးခိုင်းတာsecurity မြင့်လာတာပေါ့နော်ပြောရမယ်ဆိုရင်အဲ့ဒီလိုမျိုးပါနော်အဲ့ဆိုလို့ရင်မိတ်ဆွေတို့ကဒီ page တွေကိုပြန်သွားခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ switch ကိုနှိပ်လိုက်မယ်နော်နှိပ်လိုက်လို့ရှိရင်မိတ်ဆွေတို့ရဲ့ page တွေကိုပြန်ရောက်သွားပြီဒါပေမဲ့မသိလို့ရှိရင်တော့အရင်တော့လို့မဟုတ်တော့ဘူးเนาะအခုက update တွေ2023မှာ update တွေလုပ်ထားတဲ့အတွက်ကြောင့်ဒီလိုမျိုးတွေမြင်နေရတာเนาะတချို့ကျွန်တော် setting တွေဆိုလို့ရှိရင်လည်းမတူတော့ဘူးเนาะဒီ Facebook setting နဲ့ပတ်သက်ပြီးတော့လည်းကျွန်တော်ရှင်းပြထားတဲ့ video တွေရှိတယ်ကျွန်တော် YouTube မှာရော Facebook မှာရောကျွန်တော်တင်ပေးထားတယ်เนาะဒါဆိုလို့ရှိရင်မိတ်ဆွေတို့ဒီ Facebook page ဖွင့်နည်းကိုတည်သွားလောက်ပြီထင်တယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်နောက်ရကြလို့ရှိရင်ဒီ Facebook page ရဲ့ setting တွေအကြောင်းတွေ page role တွေ page admin ခန့်နည်းတွေเนาะအဲ့ဒါတွေကိုကျွန်တော်ဆက်လက်ပြီးတော့ပြောပြပေးသွားမယ်နောက်ထပ်ကျွန်တော်ရဲ့ဒီ logo တွေ video editing ပိုင်းတွေ photo edit ဘယ်လိုလုပ်ရမလဲတွေဒီ Facebook audience တွေလောက်ရမယ့်အပိုင်းတွေ boost ထိုးနည်းတွေပြီးသွားလို့ရှိရင်ကျွန်တော်တို့ဒီ logo ရေးဆွဲနည်းတွေပြီးသွားလို့ရှိရင်ဒေါ်လာ30မလို့ပဲ boost 30မလို့ပဲနဲ့ page like တွေအများကြီးတွေရတာတွေကိုအဲ့ဒါတွေကိုကျွန်တော်တင်ပြပေးသွားမယ်เนาะတခြား YouTuber တွေနဲ့ပတ်သက်တဲ့ဥစ္စာတွေကိုလည်းကျွန်တော်အလင်းသိရင်တင်တယ်လို့မျိုးကျွန်တော်တည်သလောက်တင်ပြပေးသွားမယ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးတွေကမိတ်ဆွေတို့အတွက်အကျိုးရှိတယ်အဆင်ပြေစေတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ Facebook page ကို like and follow လုပ်ပေးပါပြီးွားရင် share လုပ်ပေးပါကျွန်တော်ရဲ့ YouTube ကိုလည်းသွားပြီးတော့ subscriber လုပ်ပေးပါအဲ့ဆိုလို့ရှိရင်ကျွန်တော်ဗီဒီယိုတွေကိုထပ်တင်ဖို့အားရင်နေလည်းရှိပါတယ်ကျွန်တော်အတွက်ကိုလည်း supporting ပေးရရောက်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်လိုက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်အားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေစိတ်ဆင်းရဲခြင်းကိုယ်ဆင်းရဲခြင်းကင်းဝေးကြပါစေလို့ဆုတောင်းပေးရင်းနဲ့ကျွန်တော်နှုတ်ဆက်လိုက်ပါတယ်ခင်ဗျာအားလုံးပဲ bye bye